ဒါကိုအသေးစိတ်ပြန်ဖြေကြည့်ကြအောင်ဗျဒီနေ့လက်လာဆန်းစစ်မဲ့အချောင်းရာကတကယ်ကိုယူချင်းစရာကောင်းတဲ့ဇလန်တစ်ပုဒ်ပဲဗျဟုတ်တယ်ရှင်တကယ်ကိုအံ့ဩစရာဇလန်လေးစဉ်းစားကြည့်ဗျကိုလေးချင်းပေါင်300လောက်ရှိပြီးတော့စားတောက်ဆန်တွေမှာပိုးဟတ်တတ်တဲ့အလုပ်လုပ်နေတဲ့လူတယောက်ကနေဟိုလေဘဝကိုဖြစ်တယ်လို့ဖြတ်တန်းနေတဲ့အခြေအနေမျိုးပေါ့အတိအကျပဲအဲ့ဒီလူတယောက်ကနေကမ္ဘာအမှားကြော်ဆုံးခန္ဓာရရှိဆုံး American Navy SEAL ထူတပ်ဖွဲ့ဝင်ဟောင်းဘလို့ဖြစ်လာလဲဆိုတဲ့အကြောင်းပါဒါက David Goggins ရဲ့ဘဝဇာတ်ကြောင်းကိုရေးသားထားတဲ့ Can't Hurt Me စာအုပ်ရဲ့ကြောင်းရလေးပဲဖြစ်ပါတယ်ရှင်မှန်ပါတယ်ဗျဒီစာအုပ်ရဲ့အနှစ်ချုပ်ခချက်အလက်တွေကိုကျွန်တော်တို့ဒီနေ့နည်းနည်းရှင်းတူးဆော်ထွားကြမှာပါဒီအချက်လက်တွေထဲမှာကျွန်မတို့အန်အိုစရာအကုန်းဆုံးကသူဟာမွေးရပါပါရမီရှင်တယောက်လုံးဝမဟုတ်ခဲ့တာပဲလုံးဝကိုမဟုတ်တာဗျဟိုတချို့လူတွေလိုမွေးရပါခွန်အားကြီးနာမျိုးမဟုတ်ဘူးလေဟုတ်မှမယ်ရှင်ပြင်ဆင်မှုလုံးဝမရှိပဲမိုင်တရာအပြေးပြိုင်ပွဲကိုဝင်ပြေးတယ်မိုင်80ကျော်မှာခြေတော့ကရိုးရီကျိုးနေတာတော့အဆုံးထိအောင်ဆက်ပြေးခဲ့တာလေဒါသိပဲမလေးဗျာနောက်ပြီးတော့24နာရီအတွင်းဘာခိုအကျဉ်းကြီး4030တိလောက်ပြပြီး Guinness စံချိန်တင်ခဲ့သေးတာဒါတွေကတာမန်ရုပ်ပိုင်းဆိုင်ရာစွမ်းဆောင်နိုင်ရေးကိုအများကြီးကြော်လွှန်းနေတာပါရှင်လူတယောက်ရဲ့ရုပ်ပိုင်းဆိုင်ရာကန့်သက်ချက်ကိုလုံးဝချိုးဖျက်ပစ်လိုက်တာမျိုးလေဟုတ်ပါတယ်အဲ့ဒီလောက်အယူအမူလုံနိုင်ဘူးဆိုတာရုပ်ပိုင်းဆိုင်ရာတက်တက်နဲ့တော့ဘလို့မှမထင်နိုင်ဘူးဗျစိတ်ပိုင်းဆိုင်ရာတွန်းအားကအဓိကဖြစ်သွားပြီပေါ့ဒါပေါ့ဒီတော့ဒီနေ့လေ့လာမှုရဲ့အဓိကရည်ရွယ်ချက်ကရှင်းပါတယ်ဒီလိုအလွန်ခက်ခဲကြမ်းတမ်းတဲ့ဘဝအခြေအနေတွေကနေထိတ်တန့်အဆင့်ကိုရောက်လာအောင်သူ့ဦးနောက်ကိုသူဘလို့ပြန်ပြီး program ဆွဲဟဲ့တယ်လဲဆိုတာပါပဲရောအဲ့ဒီစိတ်သက်ကြံ့ခိုင်မှုနီးလန်းတွေကိုနေ့စဉ်ဘဝမှာတာမန်အလုပ်ကိစ္စတွေမှာတော့ဘလို့လက်တွေ့ခိုးယူအသုံးချနိုင်မလဲဆိုတာကိုရှာဖွေသွားမှာပါရှင်ကဲဒါပေမဲ့ပထမဆုံးအနေနဲ့သူ့ရဲ့အတိတ်ကိုနည်းနည်းပြန်လှည့်ကြည့်အောင်ရာအရင်မိဒီတဲကအချက်လက်တွေကိုဖတ်ကြည့်တော့တကယ်ကိုအံ့ဩစရာပဲဟုတ်တယ်သူဖြတ်တန်းခဲ့ရတဲ့ကလေးဘဝကလေစိတ်တန်ရာတွေကတစ်ခုပြီးတစ်ခုဆက်တိုက်ပဲဗျာဘလို့များယုံထွက်ခဲ့တဲ့နဲ့လို့တောင်တွေးမိတယ်သူဖြတ်တန်းခဲ့ရတဲ့ကလေးဘဝကတာမန်ထက်ကိုအများကြီးပိုဆိုးရတယ်ရှင်အာနာရှင်ဆန်ပြီးရက်ဆက်တဲ့ဖခင်ရဲ့လက်အောက်မှာချီးပင်းခဲ့ရတာလေအသက်၈နှစ်အရွယ်လေးမှာတင်မိခင်ဖြစ်သူနဲ့အတူဖခင်စီကနေညအတွင်းချင်းထပ်ပြေးခဲ့ရတာဗျအဲ့ဒီအရွယ်ကလေးတယောက်အတွက်ဘလောက်တောင်ကြောက်စရာကောင်းလိုက်မလဲအဲ့ဒီလိုထပ်ပြေးလွတ်မြောက်ခဲ့ပြီးဆိုတော့ဘွားကအဆင်ပြေသွားပြီလို့ထင်စရာရှိပေမဲ့တကယ်တမ်းကအဲ့ဒီနဲ့မှာအစိုးကြောတန်တရားစတာပဲဗျာဟုတ်တယ်ရှင်ဖခင်စီကရခဲ့တဲ့စိတ်တန်ရာတွေကြောင့်စကားထစ်တဲ့ပြဿနာကိုစပြီးခံစားလာရတယ်ကြောင်းပြောင်းတော့လေအခြေအနေကပိုဆိုးသွားတယ်မို့လားဆိုးတာပေါ့ရှင်စိတ်ပိုင်းဆိုင်ရာထိခိုက်နေတဲ့ကလေးတယောက်ကိုနားလည်ပေးမဲ့အစားဆီယာမကသူ့ရဲ့အမူအရာတွေကိုပုံမှန်မဟုတ်ဘူးလို့သတ်မှတ်လိုက်တာကိုတကယ်ကိုစိတ်မကောင်းစရာပဲဗျာအဲ့ဒီတော့စိတ်ပိုင်းဆိုင်ရာပြဿနာရှိတဲ့ကလေးတွေထားတဲ့အတန်းမှာပဲထားခံရတဲ့အထိဖဲ့ခြင်းခံခဲ့ရတယ်ဒါကကလေးတယောက်ရဲ့ယုံကြည်မှုကိုလုံးဝရိုက်ချိုးလိုက်တာပဲဟုတ်တယ်လေဒီလိုဖိအားတွေကြောင့်သူဟာစာမေးပွဲတွေမှာဆိုရင်လည်းနီးမျိုးစုံတဲ့ခိုးချပြီးဖျက်တမ်းခဲ့ရတဲ့အထိကိုစိတ်တက်တဲ့ကြဆင်းပြီးလမ်းပြောင်းနေခဲ့တာဒါတင်ပဲမလဲဗျအဆိုးဆုံးတွေကလောင်းမှာသူ့မျက်စိရှင်းမှတင်ကလေးတယောက်ကားတိုက်ခံရတဲ့စိုးရွာတဲ့မြင်ကွင်းကိုမျက်မြင်တွေ့ကြရသေးတယ်အဲ့ဒီစိတ်တန်ရာကလည်းမတီးဘူးနော်နောက်ပြီးသူ့အသက်14နှစ်အရွယ်မှာမိခင်ရဲ့ချစ်သူအစ်ဝစ်မက်ဆိုတဲ့လူကခေါင်းကိုတနတ်နဲ့ဖြစ်ခံရပြီးတေဆုံးဘောရာကိုလိုက်မြင်တွေ့ခဲ့တာပြန်ရောပဲစစ်တိုက်ကိုကြုံနေရတာရှင်တကယ့်ကိုထိတ်လန့်စရာကြီးပဲအဲ့ဒီလိုဆိုးရတဲ့စိတ်တန်ရတဲ့တစ်ခုပြီးတစ်ခုထက်ခါရနေတဲ့အချိန်မှာရည်ရွယ်ချက်ပျောက်ဆုံးပြီးလက်တစ်ထည့်ဝင်ခဲ့ပေမဲ့အဲ့ဒီကနေလဲချမ်းမာရေးနဲ့အဝလွန်မှုပြဿနာတွေကြောင့်ထွက်ခဲ့ရပြန်တယ်လမ်းကြောင်းအမှန်ကိုမရှာတွေ့တဲ့အချိန်ကောလေအဲ့ဒီအချိန်မှာသူ့ကိုအလေးချိန်ကပေါင်300နီးပါးဖြတ်နေပြီဗျပိုဟတ်တတ်တဲ့အလုံးနဲ့ဘဝကိုဖြတ်တယ်လို့ဖြတ်တတ်နေကြတာဘာရီမှန်ချက်မှမရှိတော့ဘူးဒီနေရာမှာစိတ်ပညာရှုထောင်ကနေကြည့်မယ်ဆိုရင်အလိုစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ချက်ရှိတယ်ရှင်ဘာများလဲဗျလူအများစုဟာဒီလိုဆွေးရတဲ့အတိတ်တိုင်ရတဲ့အကျဉ်းချင်းအရှုံးပေးရမှုတွေကိုကြုံလာရင်ဘဝကိုအရှုံးပေးဖို့အကောင်းဆုံးအကြောင်းပြချက်တွေအဖြစ်အသုံးပြုတတ်ကြတယ်လေဟုတ်တယ်ဗျာငါဘဝကငငယ်ကတည်းကပျက်စီးနေခဲ့တာငါမှခွင့်ရမှမရှိခဲ့တာဆိုပြီးပေါ့မှန်ပါတယ်ရှင်ဒါကလည်းလူတဘာဝရအဖြစ်တင်လို့မရတဲ့ကိစ္စပဲလေဘသူမဆိုဒီလိုအခြေအနေမျိုးမှာလဲကျသွားတတ်တာပါပဲတကယ်တော့အဲ့ဒီအချိန်မှာသူအရှုံးပေးလိုက်မယ်ဆိုရင်တော့ပကြမသူကိုအပြစ်တင်မှာမဟုတ်ဘူးနော်ဒါပေမဲ့အလဲအဖြောင်းက Navy SEAL လက်ကျင်ရဲ့အကြောင်းရိုက်ကူထားတဲ့ရုပ်သံအစီအစဉ်တစ်ခုကိုကြည့်မိရနေစတာပဲဗျာအဲ့ဒီရုပ်သံအစီအစဉ်ကသူ့အတွက်နှိုးဆော်တဲ့ဖြစ်သွားတာပေါ့အတိအကျပဲ
အဲ့ဒီအစီအစဉ်မှာလေ့ကျင့်ရေးအရာရှိကတာမန်အဆင့်ကိုရွာမုံသူတွေအတွက်လို့ပြောလိုက်တဲ့စကားတစ်ခွန်းကသူ့ကိုရုတ်တရက်လုံနိုးလိုက်တယ်လို့ဖြစ်သွားခဲ့တယ် တာမန်အဆင့်ကိုရွာမုံသူတွေအတွက်ဆိုတဲ့စကားကတော်တော်လေးအားပါတာပဲ ဟုတ်တယ်ဗျာအဲ့ဒီကနေ Navy SEAL ဝင်ဖို့ဆုံးဖြတ်ပြီး3 လအတွင်းမှာပေါင်တေရာအထိကြောက်အောင်ချခဲ့တာကတကယ့်ကိုမယုံနိုင်စရာပဲသူအဲ့ဒီနာကျင်ချက်တွေကိုဘလို့များပြောင်းလဲအသုံးချလိုက်တာလေဗျာ အဲ့ဒါကသူ့ရဲ့လိုဝက်ချက်ပဲရှင်သူကအဲ့ဒီနာကျင်မှုတွေစိတ်တန်ရရည်ကိုအရှုံးပေးဖို့စင်ချဲချစ်မတုံးခဲ့ဘူး ဆိုတော့စင်ချေပေးမဲ့အစားတခြားနည်းလမ်းနဲ့သုံးလိုက်တာပေါ့ ဟုတ်ပါတယ်ရှစ်ဆက်တွားဖို့လောင်စာစီလိုမျိုးခွန်အားအဖြစ်ပြောင်းလဲပြစ်လိုက်တာလေတားကောင်ဖိလာပါတယ်ဆိုတဲ့စိတ်နဲ့စစ်သေးတော်တရုတ်ရဲ့စိတ်သက်စီကိုခူးပြောင်းတော့တာပါ တာကောင်စိတ်တက်ကနေစစ်တေတော့စိတ်တက်ကိုပြောင်းလဲတာတော်တော်လေးမိုက်တယ်ဗျာ အဲ့ဒီလိုကူပြောင်းနိုင်ဖို့အတွက်သူ့ရဲ့ဦးနောက်ကူပြန်ပြီးလေ့ကျင့်ပေးခဲ့ရတယ်ရှင် အဲ့ဒီဦးနောက်ကိုပြန်လေ့ကျင့်ပေးတဲ့နေရာမှာအတုံးကျခဲ့တဲ့သဘောတရား3 ခုကတကယ်ကိုလက်တွေ့ကျတယ်ဗျာပထမဆုံးတစ်ခုက40%စီမင်းလို့ခေါ်တယ် စိတ်ဝင်စားစရာပဲရှင်အဲ့ဒီစီမင်းကဘလို့အလုတ်လောက်တာလဲ အရင်အမြင်နဲ့မှရှင်းပြထားတာကကျွန်တော်တို့တွေတစ်ခုခုကိုပြင်းပြင်းထန်ထန်လုပ်နေရင်နဲ့ခန္ဓာကိုယ်ကပင်ပန်းလာပြီဗျာစိတ်ကလည်းမလုံနိုင်တော့တော်ပြီနားယူလိုက်တော့လို့ပြောလာတဲ့ချိန်ရှိတယ်မို့လား ရှိတာပေါ့ရှင်အားကစားလုပ်နေရင်ပဲဖြစ်ဖြစ်အလုတ်ဒီအများများနေတဲ့ချိန်ပဲဖြစ်ဖြစ်လေ အဲ့ဒီအချိန်ဟာတကယ်တော့မှကိုယ်ပိုင်ဆိုင်ထားတဲ့စွမ်းရည်ရဲ့40%ကိုပဲ300ထစ်တယ်ဗျာ 40%ပဲရှိသေးတာလား ဟုတ်တယ်အစတော့တောက်ကိုဖတ်ပြီးကျွန်တော်နည်းနည်းတန်တရားထစ်မိတယ်ကိုကအမိုးဆိုပြီးတေတော့မလို့ဖြစ်နေတဲ့အချိန်မှာ60%တောင်ကျန်းသေးတယ်ဆိုတာကယုံနိုင်စရာမရှိဘူးလေ ချီရတာတော့မဖြစ်နိုင်ဘူးလို့ထင်စရာပဲရှင်ဒါပေမဲ့ဒါကဇီဝကမ္မဗေဒနဲ့ဥနောက်သိပ္ပံမှာတကယ်အခြေခံထားတာလေ ။အော်ဟုတ်လားရှင်းပြအောင်ဗျာ ကျမတို့ဥနောက်မှာတဘာဝကာကွယ်ရေးရန်ကြီးအားဆိုတာရှိတယ်ကားတွေမှာ engine အရင်မပူအောင်မပြည့်စည်အောင်ထိန်းထားတဲ့စနစ်ပါစလို့မျိုးပဲရှင် ။သဘောပေါက်ပြီ။ကိုယ်ခန္ဓာကိုယ်အလွန်အကျွံမဖြစ်အောင်ထားထားတဲ့စနစ်ပေါ့ မှန်ပါတယ်ခန္ဓာကိုယ်ကနည်းနည်းလေးပင်ပန်းလာတာနဲ့ဒါဟာအန်ဒီရှိတယ်လို့ဥနောက်ကယူဆလိုက်ပြီးအလုတ်ရက်ပစ်ဖို့အချက်ပြတော့တာပဲလေ ။ဒါဆိုဦးနောက်ကကျမတို့ကိုလိန်နေတာပေါ့ဗျာ တိတိကျကျပြောရရင်တော့လိန်တာချက်စောစောစီစီကာကွယ်ပေးနေတာပါရှင်ဒါပေမဲ့40%စီမင်းကိုနားလည်ထားပြီဆိုရင်စိတ်ကရက်ဖို့ပြောလာတိုင်းဒါဟာကန့်သက်ချက်အစ်စ်မဟုတ်ဘူးဆိုတာသတိပြုမိလာမယ်လေ ။ဆိုတော့အဲ့လိုခံစားလာရတဲ့အချိန်မှာချက်ချင်းမရက်ပဲဆက်လုပ်ကြည့်ရမှာပေါ့ ဟုတ်တယ်ရှင်အဲ့ဒီအချိန်မှာနောက်ထပ်15မိနစ်ဒါမှမဟုတ်အနည်းဆုံးစက္ကန့်30လောက်ဖြစ်ဖြစ်ထပ်ပြီးတောင်းခံကြည့်လိုက်ပါ ။နည်းနည်းလေးထပ်ပြီးအာယူကြည့်တာပေါ့ အတိအကျပဲရှင်အဲ့ဒီတက်တောင်းတက်တာဇုံတွေကနေနည်းနည်းလေးထပ်ယုံထွက်ကြည့်လိုက်တာနဲ့ကြံနေတဲ့60%သောစွမ်းရည်တွေကိုစတင်ပြီးထုတ်ယူသုံးစွဲနိုင်လာတာကိုတွေ့ရလိမ့်မယ် ။သဘောပေါက်ပြီဗျာ။ပြင်းနေရင်အထက်ရှူချက်လာလို့ရက်ချင်းစိတ်ပေါ်လာတဲ့အခါချက်ချင်းမရက်ဖဲနောက်ထပ်ထပ်တိုင်တတိုင်ရောက်တဲ့အထိစပ်ပြေးမယ်ဆိုပြီးကိုကိုပြန်စင်ခေါ်ရမယ်တဘောပေါ့ ဟုတ်တယ်အဲ့ဒါမျိုးကစိတ်ကိုဖြည်းဖြည်းချင်းကျင်တာရသွားစေတာလေ ကဲဒုတိယတဘောတရားကိုတွားအောင်ဗျဒုတိယတစ်ခုကတာဝန်ယူမှုမှန်ကန်တဲ့ ဒါလည်းတော်တော်လေးထိရောက်တဲ့နီလန်းပဲရှင် ဟုတ်တယ်ဗျဒါကတော့ကိုယ့်အခန်းထဲကမန်ရှိမှာကိုလှုပ်ချင်တဲ့ပန်းနိုင်တွေကိုစာရွက်လေးတွေနဲ့ရေးကတ်ထားရုံတင်မကဘူးဗျအဲ့ဒီပန်းနိုင်တွေကိုမရောက်အောင်ဟန်တာနေတဲ့အကြောင်းမြချက်တွေကိုပါရိုးသားစွာချရည်ပြီးကတ်ထားရမယ်လို့ဆိုရဲ ကိုယ့်ရဲ့စင်ချီတွေကိုကိုယ်တိုင်ပြန်မြင်ရအောင်လုပ်တာပေါ့နော် မှန်ပါတယ်ကျွန်တော်တွေးကြည့်တာတကယ်လို့ကျွန်တော်သာအဲ့လိုကတ်မယ်ဆိုရင်မနှက်စောစောမထနိုင်လို့အပြင်းကြီးလို့ဖုံးဝင်ရန်ပို့လို့စတဲ့စာရွက်တွေနဲ့တင်မန်ချာလုံးပြည့်သွားတယ်ကိုမျက်နှာတော့ကိုမြင်ရတော့မှာမဟုတ်ဘူးဗျ အဲ့ဒါကဒီနီးနဲ့ရဲ့အဓိကယူရချက်ပဲလေမိမိကိုယ်ကိုလှည့်စားနေတဲ့အတ္တကိုအကုန်ခွာချပြစ်လိုက်ကြပါပဲရှင် အတ္တကိုဖယ်လိုက်တာဆိုလို့ပိုပြီးလက်တွေ့ကျသွားတာပေါ့ ဟုတ်ပါတယ်ရှင်တမန်အားဖြင့်လူတွေကကိုယ်တစ်ခုခုကိုမအောင်မြင်တဲ့အခါအခြေအနေတွေပတ်ဝန်းကျင်တွေဒါမှမဟုတ်တခြားသူတွေကြောင့်ဆိုပြီးအပြစ်ပုံချတတ်ကြတယ်လေ ဟုတ်တယ်ဗျာမိုးရွာနေလုံးလေ့ကျင့်ခါမလို့ဖြစ်တာဆိုတာမျိုးပေါ့နောက်မှအခြေမရှိလို့ဆိုပြီးစင်ချေပေးတာမျိုးတွေပေါ့ အတိအကျပဲရှင်ဒါပေမဲ့ဒီတာဝန်ယူမှုမှန်ကန်ဆိုတဲ့မှန်ရှိကိုရောက်သွားတဲ့အခါအဲ့ဒီစင်ချီတွေအကုန်လုံးကအလကားဖြစ်သွားတယ် ကိုလိန်လို့မရတော့ဘူးပေါ့ မှန်ပါတယ်ကိုယ့်ရဲ့ကြာရှုံးမှုတွေအားနဲ့ချက်တွေဟာကိုယ်တိုင်ဖန်တီးထားတဲ့စင်ချီတွေကြောင့်သာဖြစ်တယ်ဆိုတာကိုနေတိုင်းကိုယ့်မျက်လုံးကိုပြန်ကြည့်ပြီးဝန်ခံရတော့တာလी တော်လေးကိုပြင်းထန်တဲ့နီးလန်းပဲ ကိုယ့်ရဲ့အားနဲ့ချက်တွေကိုဖုံးကွယ်မထားပဲရဲရဲဝံ့ဝံ့တာဝန်ယူရဲတဲ့အကျွင်းမဲ့တာဝန်ယူမှုစိတ်တကတကယ်ကိုအစွမ်းထပ်ပါတယ်ရှင် ဒါကလက်တွေ့လှုပ်ချဖို့တော်လေးတက်တီလုံးမဲ့ကိစ္စပဲဗျာကိုအားနဲ့ချက်ဖို့ကိုယ်တိုင်ဝန်ခံရတာဆိုတော့လေ ဟုတ်တယ်ရှင်လူတိုင်းလုံနိုင်တဲ့ຢာတော့မဟုတ်ဘူး ဒါပေမဲ့တတိယတဘောတရားဖြစ်တဲ့စိတ်ကိုမာကျော်အောင်လေ့ကျင့်ခြင်းရောက်တော့ကျွန်တော်နည်းနည်းလန့်သွားတယ်ဗျာ
မှန်လို့လဲရှင်သူ့ရဲ့နီလန်းတွေကအယံကြမ်းတမ်းလို့လား ဟုတ်တယ်ဗျာသူလုတ်ခဲ့တဲ့ပုံစံတွေကအစိုးရောက်လွန်းတယ်လို့ခန်းစားရတယ်မိုင်းတီယာပြေးပြန်ဝဲတယ်ဝင်းပြေတယ်အရန်အေးခဲနေတဲ့ရေခဲရေထဲမှာအချင်းအကြာကြီးနေပြီးလေ့ကျင့်ခန်းစင်တယ် ရုပ်ပိုင်းဆိုင်ရာကန့်သက်ချက်တွေကိုအတင်းတွန်းဖွင့်နေတာလေ ဟုတ်တယ်ဗျာဒီလောက်ပြင်းထန်တဲ့ရုပ်ပိုင်းဆိုင်ရာနာကျင်မှုလေးကိုတမင်သက်သက်သွားရှာနေတာကကိုယ်လိမ့်ဆက်နေတာနဲ့မတူဘူးလားလို့တောင်တွေးမိတယ် အပေါ်ယံကြည့်ရင်တော့အဲ့လိုထင်စရာရှိပါတယ်ရှင်ဒါပေမဲ့စိတ်ကိုကြွတ်သားတစ်ခုလို့သဘောထားပြီးကြည့်လိုက်ပါလေ ကြော်တာတကူလို့သဘောထားရမယ်ဆိုတော့ဘယ်လိုမျိုးလဲ ကြွတ်သားတွေကိုကြီးထွားတမလာအောင်ဂျင်မာအလေးဒီပြေးလေးချင်းပေးရတယ်လို့ပဲရှင်စိတ်ကိုလည်းတမလာအောင်မတမတာထိတဲ့အခြေအနေတွေနဲ့အမြဲတမ်းထိတွေ့ပေးဖို့လိုအပ်တယ်လေ အော်နားလဲပြီဗျာတတော့တမချစ်တဲ့အခြေအနေတွေကိုတမင်ဖန်တီးပေးတာပေါ့ ဟုတ်ပါတယ်တရားတွေရောက်လာတဲ့အခါအေးပြားကအမာရွတ်ဖြစ်သွားပြီးပိုးထူးထဲမှာကြောလာတယ်လို့မျိုးပေါ့စိတ်ကိုလည်းခက်ခဲတဲ့အရာတွေလုံရင်းနဲ့မာကြောလာအောင်လေ့ကျင့်ပေးတာပါရှင် ဆိုလိုတာကကျွန်တော်တို့တွေရေခဲရေတဲ့သွားစိန်စရာတော့မလိုဘူးပေါ့လေဒါပေမဲ့ကိုမလုတ်ချင်တဲ့စိတ်မပါတဲ့အလုပ်တစ်ခုကိုတမင်တက်တက်ပိုးစူးစမ်းလုပ်ကြည့်တာမျိုးလား မှန်ပါတယ်ရှင်အတိအကျပဲဥပမာပင်မလို့ဒါမှမဟုတ်ပြင်းလို့စောင်းဖတ်ချင်တဲ့နေ့မှာပုံမှန်ထက်ပိုပြီးစမျက်နှာ20လုံးတမင်ဖတ်ပစ်လိုက်တာမျိုးပေါ့ ဒါဆိုမနေ့စောစောအေရာဖို့နိုးဆက်မြေတဲ့ခါပြန်အိတ်ချင်တဲ့စိတ်ကိုအတင်အနိုင်ယူပြီးချက်ချင်းထားလိုက်တာမျိုးလည်းပါမှာပေါ့ဗျာ ဟုတ်တာပေါ့ရှင်ဒီလိုတမင်တက်တက်မတက်မတာဖြစ်အောင်နေစဉ်လေ့ကျင့်ပေးခြင်းရဲ့ရလဒ်ကဘာလဲဆိုတော့တကယ်ဘဝမှာမထင်မှတ်ထားတဲ့အချက်တွေအခက်ခဲကြီးတွေဝင်လာတဲ့အခါစိတ်ဟာအလွယ်တကူမပြိုလဲတော့ဘူးလी ကြိုပြီးလေ့ကျင့်ထားပြီးသားချိနေတာကို မှန်ပါတယ်ဒီလောက်ကတော့မားထအပျော့ပါဆိုပြီးခံနိုင်ရရှိရင်ဆိုင်ကြော်ဖြစ်နိုင်စွမ်းရှိသွားတာပါပဲရှင် ဒီတော့ပြင်းထန်တဲ့စိတ်ဓာတ်တွေရှိနေပြီဆိုတော့သူဟာအရာရာကိုအလွယ်တကူအောင်မြင်သွားမယ်လို့ထင်စရာရှိတယ်ဗျာ ဒါပေမဲ့အဲ့လိုမဟုတ်ခဲ့ဘူးနော် ဟုတ်တယ်ဗျာအရင်မြတ်ဒီမှာအတိအလင်းပြဆိုထားတာကသူက Navy Search တင်တန်းကိုပထမဆုံးရင်ဝင်တာတုံကလုံကအောင်မြင်မှုမရခဲ့ဘူးတဲ့ ကြောစားတိုင်းချက်ချင်းအောင်မြင်တာမဟုတ်ဘူးဆိုတာပြနေတာလေ မှန်ပါတယ်ရုပ်ပိုင်းဆိုင်ရာတော့စိတ်ပိုင်းဆိုင်ရာပါတန်ရာတွေအများကြီးရခဲ့လို့တင်တန်းကိုအဆုံးထိမတတ်နိုင်ပဲပြုတ်ခဲ့တယ်ဗျာ အဲ့ဒါကသူ့ရဲ့အောင်မြင်မှုဆက်လက်မှာအရေးကြီးဆုံးအစိုက်ပိန်တစ်ခုပဲရှင်လူအများစုကကြာရှုံးမှုကိုအဆုံးသတ်လို့မြင်ကြတယ်လေ အရှုံးနဲ့ရန်ဆိုင်ရရင်ကြောက်ရွံ့ဒီလက်လျှော့လိုက်ကြတာများတယ်ဗျာနောက်ထပ်မကြိုးစားရတော့ဘူးဗောနော် ဒါပေမဲ့ Goggins ကအဲ့ဒီကြာရှုံးမှုကိုအဆုံးသတ်လို့မမြင်ခဲ့ဘူးရှင်အောင်မြင်မှုအတွက်မရှိမဖြစ်လိုအပ်တဲ့ data တစ်ခုအဖြစ်ပြောင်းလဲအသုံးချသွားတယ် data အနေနဲ့ကြည့်လိုက်တာပဲတော်တော်လေးစိတ်ဝင်စားစရာပဲ ဟုတ်တယ်ရှင်ဘာကြောင့်ပြုတ်သွားတာလဲကိုယ့်ရဲ့အားနည်းချက်ကဘာလဲဆိုတာကိုအေးအေးဆေးဆေးပြန်သုံးသပ်ပြီးနောက်တစ်ချိန်အတွက်ပိုကောင်းအောင်ပြင်ဆင်ခဲ့တာလေ ဆိုတော့ကသူဟာမွေးရပါပါရမီရှင်လုံးဝမဟုတ်ခဲ့ဘူးဆိုတာထပ်ပြီးတက်တည်ပြလိုက်တာပဲဗျာပါရမီပါလို့အောင်မြင်တာမဟုတ်ပဲစီကနဲ့ဇွဲလုံးလားကိုအရင်တီးပြီးတိဆောက်ခဲ့ရတာ အမှန်ပဲရှင် ပါရမီထက်ဇွဲကပို့ရေးကြည့်တယ်ဆိုတာကိုလုံးဝလက်ခံသွားပြီဗျာ ဟုတ်ပါတယ်ရှင်ဒီလိုကြာရှုံးမှုကနေတင်ကန်းစားယူပြီးမရမပြပြန်ထတ်တဲ့စိတ်တက်ကပဲသူ့ကိုကမ္ဘာအမကျော်ဆုံးလူသားတစ်ယောက်ဖြစ်လာစေအလားပါလိ ဒီလိလာမှုတစ်ခုလုံးကိုပြန်ကြည့်မယ်ဆိုရင်ဒီသင်္ကန်းစားတွေဟာစစ်သားတွေသို့မဟုတ်အားစားသမားတွေအတွက်တီးတဲ့မဟုတ်ဘူးဆိုတာရှင်းလင်းသွားပါတယ်ဗျာ လူတိုင်းလက်တွေအသုံးချလို့ရတဲ့အရာတွေပါရှင် ဟုတ်တယ်ဗျာရုံးမှာအလုပ်တွေအများများပြီးဖိအားပေးနေတဲ့အချိန်ဖြစ်ဖြစ်ဘာသာစကားအသစ်ပညာရဲ့အသစ်တစ်ခုကိုခက်ခဲလေးလာနေခြင်းဖြစ်ဖြစ်သုံးလို့ရတယ် ဘဝရဲ့မထင်မှတ်ထားတဲ့အတားအဆီးတွေကိုရင်ဆိုင်နေရချိန်မှာပဲဖြစ်ဖြစ်ဒီသဘောတရားတွေကိုအသုံးချလို့ရတယ်လေ ငါမလုံနိုင်တော့ဘူးပင်ပန်းနေပြီလို့ထင်တဲ့အချိန်တိုင်း40ရာခိုင်နှုန်းစီးမြင့်ကိုတရိယာပြီးရှေ့နဲ့ထပ်တိုးကြည့်လို့ရတယ်ဗျာ ပြီးတော့ကိုယ့်ရဲ့အားနည်းချက်တွေနဲ့စင်ချေတွေကိုတာဝန်ယူမှုမှန်ကန်ဆိုတဲ့မန်ရှင်းမှာချရည်ပြီးရိုးသားစွာရင်ဆိုင်ကြည့်လို့ရတယ်ဒီ မှန်ပါတယ်ဗျာအဲ့ဒါတွေကနေစင်ဘဝအတွက်တကယ့်ကိုအစွမ်းထက်တဲ့လက်နက်တွေပဲ အဲ့ဒီအချက်တွေကလက်တိကျတယ်လို့တကယ်လဲအသုံးဝင်ပါတယ်ရှင်ဒါပေမဲ့ဒီနေရာမှာကျမတို့ခြံလက်ထားခဲ့လို့မလာတဲ့အရေးကြီးတဲ့မေးခွန်းတစ်ခုရှိလာတယ်လေ ဘယ်လိုမိကုံးမျိုးလဲဗျာ လေးလာခဲ့တဲ့အချက်လက်တွေအရာဆိုရင်သူဟာမိမိရဲ့စိတ်ကိုရန်သူတူလို့သဘောထားပြီးအမြဲတမ်းတိုက်ပွဲဝင်နေခဲ့တာပါရှင်ကိုအမြဲစိန်ဟော်ပြီးမတက်မတာဖြစ်အောင်တမင်လှုပ်ခြင်းအားဖြင့်မယုံနိုင်စရာစိတ်သက်ကြန့်ခိုင်မှုကိုတိဆနိုင်ခဲ့တာတော့အမှားမဲလေ ဟုတ်တယ်ဗျာဒီလိုလုတ်ခဲလို့လေအောင်မြင်ခဲ့တာကို တိုးတိုးလေကိုယ့်ရဲ့စိတ်ထဲမှာ24နာရီပတ်လုံးစစ်ပွဲတစ်ပွဲဆင်နွှဲနေမယ်ဆိုရင်လေတစ်ဖက်မှာတော့ဘဝရဲ့အေးချမ်းမှုတို့လူငန်းစဉ်တစ်ခုခုကိုလှုပ်ဆောင်နေစဉ်မှာရရှိတဲ့ပျော်ရွှင်မှုတို့ကဘယ်ရောက်သွားမလဲ ဝါဒါတကယ့်ကိုထောက်ပြစရာပဲဗျာစဉ်းရစရာဖြစ်သွားပြီ ဟုတ်တယ်လေအမြဲတမ်းတိုက်ပွဲဝင်နေရရင်အနားယူချိန်ဆိုတာမရှိတော့ဘူးကော
ကျွန်တော်တို့ဒီအောင်မြင်မှုနောက်ကိုလိုက်ရင်နဲ့ခဏရရှိအောင်စိတ်ကိုအမာရွတ်ဖုံးစေကြတယ်ဗျာ။ဒါပေမဲ့အဲ့ဒီလိုစိတ်ကိုတာမဏိလိုမာချိုးအောင်လုပ်ချင်တဲ့တစ်ဖက်မှာလည်းဘဝကိုခံစားနားလည်နိုင်စွာကိုချင်းစာတရားနဲ့ပျော်ရွှင်မှုကြားကမျှတမှုကိုကျွန်တော်တို့ဘလို့ရှာဖွေကြမလဲဆိုတာစဉ်းစားစရာပဲမှန်ပါတယ်ရှင်စိတ်ကိုမာကြောအောင်လုပ်ရင်းနဲ့လူတဘာဝရဲ့နူးညံ့တဲ့အစိတ်ပန်ဆန်ရတဲ့ပျောက်ဆုံးသွားနိုင်တယ်လားဆိုတာကတကယ်ကိုစဉ်းစားစရာပါပဲဒီမိဟုံးကဒီနေ့လေးလာမှုကနေထပ်ဆင့်တွေးတိုးဖို့အကောင်းဆုံးချက်တစ်ခုဖြစ်လိမ့်မယ်လို့ထင်ပါတယ်ဗျဟုတ်ပါတယ်ရှင်အဲ့ဒီဟန်ချက်ညီမှုကိုဘလို့ရှာဖွေမလဲဆိုတာကလူတဦးချင်းစီရဲ့ရွေးချယ်မှုနဲ့အခြေအနေပေါ်မှာပဲမူတည်သွားမှာပါလေတကယ်ကိုလေးနဲ့တဲ့တွေးတစ်ခုပါဗျကိုယ့်ရဲ့ကန့်သက်ချက်တွေကိုတွန်းလိုက်ရင်နဲ့အောင်မြင်မှုအတွက်ခွန်အားယူမလားတစ်ဖက်မှာလည်းဘဝရဲ့ပျော်ရွှင်မှုနဲ့အေးချမ်းမှုကိုဘလို့ထင်းကြောင်းမလဲဆိုတာကိုလူတိုင်းကိုယ်ပိုင်ဖြေရှာကြည့်ဖို့တိုက်တွန်းချင်ပါတယ်ဗျဒီနေ့အစီအစဉ်ကနေတစင်ဘဝအတွက်အတုံးဝင်မဲ့အတွင်းမဲ့တည်တည်ရရှိလိမ့်မယ်လို့ယုံကြည်ပါတယ်ရှင်စင်ဆက်မပြတ်လေးလာတင်ယူခြင်းဟာကျွန်တော်တို့တွေကိုအမြဲတမ်းရှေ့တလန်းပူရောက်စေပါတယ်ဗျာဒီနေ့အစီအစဉ်ကိုတော့ဒီနေရာမှာလည်းရနာဝင်ပြပါနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေနဲ့အတူပြန်လည်ဆုံတွေ့ကြပါမယ်ဗျာအားလုံးပဲရွှင်လန်းချမ်းမြေ့ကြပါစေ